ူးရူးခေါင်းဆောင်ဒေါ်ဆန်းစုကြည်ရဲ့ဒီမိုကရေစီကွန်ရက်မှာပါဝင်တဲ့ပညာရေးကွန်ရက်ကျောင်းတွေရဲ့ရန်မုံငွေဈေးအောင်ပွဲတော်ကိုနိုဝင်ဘာလ21ရက်နေ့ကရန်ကုန်မြို့ပြည်လမ်းရှိယူသနံရိပ်သာမှာကျင်းပပြုလုပ်ခဲ့ပါတယ်။ဒီဈေးအောင်ပွဲတော်ကိုဒေါ်ဆန်းစုကြည်ကဖဲချိုးပြက်ဖွင့်လှစ်ပေးခဲ့ပြီးတက်ရောက်လာတဲ့အပိသက်တွေကိုပညာရေးနဲ့ပတ်သက်တဲ့မေးခွန်းပြောကြားခဲ့ပါတယ်။ဇေယောင်းပွဲတော်မှာနာမည်ကြီးနုပညာရှင်တွေရဲ့တီးဆိုဖျော်ဖြေမှုတွေနဲ့အတူနယ်စည်းမခြားလူရှင်တော်များအဖွဲ့နဲ့တုခုမခီးတဲ့မျက်လည်းအဖွဲ့တို့ကလည်းပိတ်သက်တွေကိုဖျော်ဖြေတင်ဆက်ခဲ့ကြပါတယ်။ဇေယောင်းပွဲတော်မှာပညာရေးကွန်ရက်ဝင်ကျောင်းတွေပါဝင်ဆိုင်ခန်းပေါင်း32ခန်းကအစားအသောက်စာအုပ်ပို့စကတ်အဝတ်ထည်နဲ့တခြားပစ္စည်းတွေကိုရောင်းချခဲ့ကြပါတယ်။ဒီဇေယောင်းပွဲတော်ကိုတက်ရောက်လာတဲ့ပိတ်သက်တွေအချို့ကလည်းပညာရေးကွန်ရက်ရန်မုံငွေအတွက်တည်တံ့အလှူငွေတွေကိုထည့်ဝင်ခဲ့ကြပါတယ်ခင်ဗျာ။